မင်္ဂလာပါ experience share မှာကြိုဆိုပါရစေအခုဝင်များပေးခြင်းတဲ့အကြောင်းလေးကတော့ Excel မှာအသုံးများတဲ့ pivot table တွေက pivot table 2 အောက်က design menu အကြောင်းလေးကိုဝင်များပေးမှာဖြစ်ပါတယ် Okay တစ်ချက်ကြည့်လိုက်မယ်အဲ့တော့ပထမဆုံး save ဆိုတဲ့ menu လေးကို sheet လေးကို click ချက်နှိပ်ပြီးတော့သွားလိုက်မယ်ဒီထဲမှာ data လေးတွေရိုက်ထားတာရှိတယ် table လေးရှိရပေါ့နော်အဲ့တော့အဲ့ table လေးကို pivot table လေးတစ်ခုတိစောက်ကြည့်မယ် insert ထဲက pivot table သူ selection range ပေးရမယ်ဘယ်မှာ pivot table စောက်မလဲ existing worksheet ဒီထဲလေးမှာစောက်ချင်တယ်ဒီမှာ location လေးမှာ cursor လေးတစ်ချက်နှိပ်မယ် pivot table design menu ဆိုတဲ့ sheet လေးမှာတစ်ချက်နှိပ်လိုက်မယ်ကိုထားခြင်းတဲ့နေရာလေးမှာ click တစ်ချက်နှိပ်ပြီးသွားရင် okay ဒါဆိုရင် pivot table လေးတစ်ခုတိစောက်လို့ရတဲ့နေရာလေးဝင်လာပြီညာဘက်မှာ pivot table field တွေရှိတယ်အဲ့တော့ save person ဆိုတဲ့ header လေးကို row ထဲကိုဆွဲထည့်လိုက်မယ်အဲဆိုရင်ဒီမှာ row label ဆိုပြီးတော့ပေါ်လာပြီ total amount ကို value ထဲကိုဆွဲထည့်လိုက်မယ်ဒါဆိုရင် value သူ့ရဲ့ total amount တွေဝင်လာပြီ column ထဲမှာ city ကိုဆွဲထည့်လိုက်မယ်အဲဆိုရင်သူ့ရဲ့ city အလိုက်ရောင်းထားတဲ့ data တွေကို pivot table တစ်ခုအနေနဲ့ပြပေးလိမ့်မယ်နောက်တစ်ခု date ကို save person အောက်ကို row ထဲကိုပဲဆွဲသွင်းလိုက်မယ်ဒီလိုပုံစံလေးပြမယ်အဲ့တော့ဒီလိုပုံစံလေးပြမယ်ဆိုရင်ခုနှစ်တွေပဲခြံထားခဲ့မယ် quarter မလိုချင်ဘူး date ကိုဆွဲထည့်လိုက်တာနဲ့သူ့မှာ3ပိုင်းဝင်သွားလိမ့်မယ် years က quarters က date ကဆိုပြီးတော့ date ဆိုလို့ရှိရင်လတွေပဲကျန်ခဲ့မယ် quarter ဆိုလို့ရှိရင်တစ်နှစ်မှာဘယ်နှပိုင်းပိုင်းထားလဲအဲ့ပိုင်းထားတဲ့အပိုင်းအတိုင်းကျန်ခဲ့မယ် year ဆိုလို့ရှိရင်လည်းသူ့ရဲ့ year ကျန်ခဲ့မယ်အဲ့တော့ဒီမှာ year ပဲထားမလဲကျန်တဲ့ quarter ကိုဆွဲထုတ်လိုက်မယ်ပြီးတော့ဒီ filter ထဲမှာလည်းထားခြင်းသေးတယ်filter ထဲမှာ date ကို filter လုပ်လိုက်မယ် okay ဒီမှာ date ကို filter လုပ်လိုက်မယ်အဲ့တော့ဒီမှာ date မှာ filter ဆိုလို့ရှိရင် January တွက်လားကိုကြိုက်သလိုကြည့်လို့ရတယ်ဒါမှမဟုတ် March တွက်လား data တွေလိုက်ပြောင်းနေလိမ့်မယ်ဒါမှမဟုတ်အကုန်လုံးအတွက်ပဲလိုချင်တာလား okay ဒီနည်းနဲ့ pivot table လေးတစ်ခုကိုစောက်ပြီးသွားပြီအဲ့တော့ pivot table စောက်ပြီးသွားလို့ရှိရင် design လေးပြောင်းချင်တယ်ပေါ့နော်ကိုလိုချင်တဲ့ design လေးလုပ်ချင်တယ်အဲ့ဒါကိုအဓိကပြောပြသွားမှာဖြစ်ပါတယ်အဲ့တော့အဲ့ table design လေးပြောင်းဖို့အတွက် pivot table 2 အောက်က design ဆိုတဲ့ menu လေးကိုအသုံးပြုမှာဖြစ်ပါတယ်အဲ့ဒီမှာ analyze နဲ့ design ဆိုပြီးတော့ menu နှစ်ခုရှိတယ်အဲ့ဒီမှာကျွန်တော်တို့က design ဆိုတဲ့ menu လေးကိုအရင်ဆုံးသုံးကြည့်ပါမယ် okay ဒီမှာ design ဆိုတဲ့အောက်မှာ data တွေကို pivot table တွေက data တွေကိုကိုလိုချင်လို့ design လေးလုပ်တဲ့ပုံစံလေးပါ okay ဒီမှာဒီလိုပုံစံမျိုးလေးရှိတယ်အဲ့ဒီမှာပထမဆုံးဒီဘက်ဘယ်ဘက်ကနေစကြည့်မယ် subtotal ဆိုတဲ့ tools လေးရှိမယ်ဒီ subtotal ကိုအရင်ဆုံးသုံးကြည့်မယ်ပေါ့အဲ့တော့သုံးမယ်ဆိုရင် subtotal ကို click တစ်ချက်နှိပ်လိုက် do not show subtotal ဆိုတာလေးပြလိုက်မယ် do not show subtotal ဆိုတာက subtotal ဆိုတာကဒီလှလှရဲ့သူ့ရဲ့ subtotal ဆိုတာကသူ့ရဲ့ total လေးတွေ total အခွဲလေးတွေလှလှဒါမှမဟုတ်များများရဲ့ total အခွဲလေးတွေပရဲ့ total ခွဲလေးအဲ့လိုဥစ္စာကို subtotal လို့ခေါ်တာအဲ့တော့ subtotal do not show subtotal တွေကိုမပြခြင်းဘူးအဲ့ဒါဆိုရင်ဒီလှလှတို့များများတို့မှာသူတို့ရဲ့ subtotal လေးတွေမပါတော့ဘူး grand total တွေပဲပါတော့တယ်အဲ့တော့ subtotal ကို click တစ်ချက်ပြန်နှိပ်မယ် show all subtotal at bottom of group bottom အောက်ခြေမှာပေါ်ခြင်းနဲ့ဆိုရင် bottom မှာ subtotal တွေဝင်လာလိမ့်မယ်ဒီအောက်ခြေလေးမှာပရဲ့ total များများရဲ့ total ဒီလိုနည်းနဲ့ဝင်လာလိမ့်မယ်အဲ့တော့ဒီအောက်ခြေ bottom မှာမပေါ်ခြင်းဘူးအပေါ် top မှာပေါ်ခြင်းနဲ့ subtotal တွေက show all subtotal at top of group နော်ဒီ top ဆိုတာလေးကိုနှိပ်လိုက်လို့ရှင်သူတို့ရဲ့ subtotal တွေကအပေါ်မှာပေါ်လာလိမ့်မယ် okay တကယ်လို့မပေါ်ခြင်းဆိုလို့ရှင်တော့ do not show subtotal ကိုနှိပ်လို့ရတယ်အဲ့တော့ပုံမှန်အဖြစ်ဆိုရင်အောက်ခြေမှာပေါ်တာလေးကပိုကြည့်လို့အဆင်ပြေတယ်အဲ့တော့ subtotal တွေက bottom စာလေးကိုပဲရွေးလိုက်မယ်
ဒါဆိုလို့ရှိရင်အောက်ခြေမှာသူ့ရဲ့ subtotal အခွဲလေးတွေပေါ်သွားလိမ့်မယ်ပြီးရင် grand total grand total ဆိုတာကဒီလို grand total ကြီးတွေဒီဘက်က grand total ဒါတွေကို grand total လို့ခေါ်တယ်လုံးဝစုစုပေါင်းနေပေါ့အဲ့တော့အဲ့ grand total တွေနဲ့ပတ်သက်ပြီးတော့ grand total ဆိုရဲ tools လေးကိုနှိပ်လိုက်မယ် of for rows and columns ပိတ်ထားခြင်းနဲ့ row ကော columns ကောမှာ grand total မပေါ်ခြင်းဆိုရင် off လုပ်လိုက်လို့ရတယ်အဲ့ဒါဆိုရင်ဒီမှာ row column တွေမှာ row တွေ column တွေမှာဘာမရှိတော့ဘူးလဲ grand total မရှိတော့ဘူး grand totals ကိုတစ်ချက်ပြန်နှိပ်မယ်ပြန်ထားခြင်းနဲ့ဆိုရင် on for rows and columns ဆိုတော့နှိပ်လိုက်လို့ရှိရင် grand total တွေပြန်ဝင်လာလိမ့်မယ် grand totals ကိုတစ်ချက်ပြန်နှိပ်မယ် row only ပဲထားခြင်းနဲ့ဒီတစ်ချက်နှိပ်လိုက်ဒီမှာ row မှာပဲကျန်ခဲ့လိမ့်မယ် column မှာ grand total မရှိတော့ဘူး grand totals ကိုပြန်နှိပ်မယ် column only ပဲထားခြင်းနဲ့ဆိုရင် column မှာပဲရှိမယ်ဒီ row မှာမရှိတော့ဘူး row တွေမှာဒီနည်းနဲ့ဒီ grand total ကိုထားမှာလားဖြောက်မှာလားပေါ်ထားမှာလားဖြောက်ထားမှာလားလောက်ထားလို့ရတယ်အဲပုံမှန်ဆိုလို့ရှိရင်တော့ grand total က on ထားတယ် rows မှာကော columns မှာကော grand total ကိုပေါ်ထားတယ်ပေါ့နော်အဲ့တော့အဲ့နည်းနဲ့ grand total ဆိုတဲ့ tool ထဲမှာကိုလိုချင်လို့ထားလို့ရတယ်ပြီးသွားရင် report layout ပုံစံလေးကိုကိုကြိုက်သလိုထားလို့ရတယ် click ချက်နှိပ်လိုက် show and compact font ဆိုတာကတော့ဒီပုံမှန်အတိုင်းလေးပဲ outline font ထားခြင်းနဲ့ဆိုရင် click ချက်နှိပ်လိုက်ဒါဆိုလို့ရှိရင် outline font အနေနဲ့တွေ့ရလိမ့်မယ် outline font ဆိုလို့ရှိရင်ဒီရေးအားလေးရဲ့ဒီဘက်ကိုခွဲထွက်သွားလိမ့်မယ်အဲ့တော့တစ်ချက်ပြန်နှိပ် impact font ဆိုလို့ရှိရင်ဒီရေးအားတွေကဒီအောက်ဒီမှာတွေ့ရလိမ့်မယ်အဲ့တော့ outline font ဆိုလို့ရှိရင်ရေးအားကတက်တက်ခွဲထွက်သွားလိမ့်မယ်ဒီလို outline လေးတွေနဲ့ပြသွားလိမ့်မယ်အဲ့တော့ report layout ကိုပဲတစ်ချက်ပြန်နှိပ်တယ် show in tabular font ဆိုလို့ရှိရင်တော့မြင်းချောင်းလေးတွေသူ့အတူ auto ပြန်ပေါ်လာပြီးတော့ကိုကြိုက်တဲ့ပုံစံလေးရွေးသုံးလို့ရအောင်လုပ်ပေးထားတယ်ပြီးရင် report layout ကို click တစ်ချက်ပြန်နှိပ် report item ဆိုတဲ့ label လေးကိုနှိပ်လိုက်လို့ရှိရင်ဒီလွတ်နေတဲ့နေရာလေးတွေမှာသူနဲ့သက်ဆိုင်တဲ့နာမည်လေးတွေကို repeat လုပ်ပေးသွားမယ်ထပ်ခါရေးပေးသွားမယ်တစ်ချက်ပြန်နှိပ်မလိုချင်ဘူးဆိုရင်တော့ do not repeat item label ဆိုတာလေးကိုနှိပ်လိုက်လို့ရှိရင် label လေးပေါ်မှာမဟုတ်ဘူးအဲ့တော့ကိုကြိုက်သလိုပုံစံလေးထားလို့ရတယ် report layout ထဲက show and compact font လားဒါမှမဟုတ် outline font လားဒါမှမဟုတ် tabular font လားကိုလိုသလိုသုံးလို့ရပါတယ် okay နောက်တစ်ခု blank row ဆိုတာလေးကို click ချက်နှိပ်မယ် insert blank line after each item ဒီလှပြီးသွားလို့ရှိရင်လှနဲ့သက်ဆိုင်တာတွေပြီးသွားအထဲထဲမှာဟို blank line လေးတစ် line ထားခဲ့ခြင်းနဲ့ဆိုလို့ရှိရင် blank rows ကိုနှိပ်ပါ insert blank line after each item တခုပြီးသွားတာနဲ့သူ blank row လေးတွေကိုထားပေးခဲ့မှာဖြစ်ပါတယ်ဒါမျိုးသုံးနေလို့ရှိရင် design တွေက blank row ဆိုတာလေးကိုသုံးပါမလိုချင်ဘူးဆိုရင်တော့ remove blank line after each item ဆိုတာလေးကိုနှိပ်ပြီးတော့ပြန်ဖြောက်ထားလို့ရတယ်အဲ့တော့ကျွန်တော်ကဒီမှာလိုချင်တဲ့ blank row လေးထည့်ထားခဲ့မယ် insert blank line after each item ဆိုတာလေးကိုနှိပ်ပြီးတော့တစ်ခုပြီးသွားရင်တစ်ယောက်ပြီးသွားရင် blank line လေးထည့်ထားခဲ့မယ်ဒီလိုနည်းနဲ့လည်းကိုလိုသလို pivot table လေးကိုပြင်ဆင်လို့ရပါတယ်ပြီးတော့ဒီဘက်မှာ pivot table style option တွေက row header ဆိုတာလေးကိုတွေးပါမယ် row header အမှန်ကြီးလေးဝင်နေတယ် click ချက်နှိပ်ပြီးတော့အမှန်ကြီးလေးဖြုတ်လိုက်မယ်ဆိုလို့ရှိရင်သူ့မှာမဲနှက်အောင်လုပ်ပေးထားတဲ့ဘိုးလုပ်ပေးထားတဲ့ဟာလေးတွေပျောက်သွားပါမယ်တစ်ချက်ပြန်နှိပ်လိုက်လို့ရှိရင် data တွေကမဲနှက်လာလိမ့်မယ်တစ်ချက်ပြန်ဖြုတ်လိုက်လို့ရှိရင်သူ့ရဲ့ data တွေကပုံမှန်အတိုင်းလေးပဲသွားလိမ့်မယ်ဒီနည်းနဲ့ row header ကိုအမှန်ကြီးတက်ထားမလားဖြုတ်ထားမလားကိုလိုချင်လို့လုပ်ထားလို့ရတယ်ပြီးရင် column header တစ်ချက်နှိပ်ပြီးတော့ဖြုတ်လိုက်မယ်ဒီခေါင်းစဉ်လေးမှာအယောင်လေးပျောက်သွားလိမ့်မယ်ဒီ table ကိုလုပ်ထားတဲ့ pivot table style လေးအယောင်လေးပျောက်သွားမယ်တစ်ချက်ပြန်ထည့်လိုက်လို့ရှိရင်အယောင်လေးပြန်ပေါ်လာလိမ့်မယ်ဒါက header row headers column headers တွေကို
ကိုလိုချင်လို့ design လေးလုပ်တာအမှန်ကြီးတက်ထားမလားဖြုတ်ထားမလားကိုကကိုစိတ်ကြိုက်လုပ်လို့ရတယ်ပြီးတော့ banded rows အမှန်ကြီးတက်လိုက်တာနဲ့ row တစ်ချောင်းကျော်လေးတွေမှာအရောင်လေးတွေထည့်ပေးသွားမယ်ဒါ banded rows လို့ခေါ်တယ်ပြန်ဖြုတ်လိုက်မယ်ဆိုရင်အရောင်လေးတွေပြန်ပြောက်သွားမယ် banded columns ဒီတိုင်းပဲ column တွေမှာအရောင်လေးတွေထည့်ပေးသွားမယ်ပြန်ဖြုတ်လိုက်မယ်ဆိုရင် column တွေမှာအရောင်ပြန်ပြုတ်သွားလိမ့်မယ်ဒီနည်းနဲ့ကိုလိုသလို pivot table ကို design လေးလုပ်လို့ရပါတယ် banded rows အမှန်ကြီးထည့်မလား banded column မှာအမှန်ကြီးထည့်ထားမလား row header ကိုဖြုတ်ထားမလား column header ကိုဖြုတ်ထားမလားကိုလိုသလိုအသုံးချလို့ရတယ်ပြီးတော့နောက်ဆုံးတစ်ခုအနေနဲ့ pivot table style ဆိုတာဆက်ရှိရဒီမှာဒီ table ထဲမှာ click တစ်ချက်နှိပ်ထားလို့ရှိရင်ဒီမှာသူ design လေးဝင်နေလိမ့်မယ်အခုလက်ရှိသုံးနေတာကဒီ design လေးပါ light blue pivot style light 60ဆိုတဲ့ design လေးကိုသုံးနေတာပါအဲ့ design ကိုမသုံးခြင်းဆိုလို့ရှိရင်ကိုကြိုက်တဲ့ design လေးကိုပြောင်းပြီးတော့မြားလေးတင်ပြီးတော့ light ချိန်ကြည့်လို့ရတယ် draw down အောက်ဆုံးက draw down လေးကိုတစ်ချက်နှိပ်ပြီးတော့ကိုလိုတဲ့ design ကိုရွေးချယ်ပြီးတော့သုံးလို့ရပါတယ်ကိုပဲ design ကြိုက်လဲဒီ design ကြိုက်လားတစ်ချက်နှိပ်ကြည့်ချက်နှိပ်ဒီအစိမ်းရောင်လေးလားကိုလိုချင်တဲ့ design ကိုရွေးပြီးတော့သုံးလို့ရပါတယ်ဒါက pivot table မှာကိုလိုသလို design လေးရွေးသုံးတဲ့ပုံလေးပါ pivot table style ကိုဒီ design menu ထဲမှာရွေးသုံးတာပါချက်ပြန်နှိပ်မယ်ဒီအောက်ဆုံးမှာ clear ဆိုတာလေးရှိရယ်ဒီချက်နှိပ်လိုက်လို့ရှိရင်သူ့မှာ color တွေထည့်ထားတဲ့ design တွေမရှိတော့ဘူးလုံးဝ plain table ပုံစံမျိုးပြန်ဖြစ်သွားလိမ့်မယ်အဲ့တော့ပထမဆုံးအတိုင်းပဲလိုချင်တယ်ဆိုလို့ရှိရင်ခုနက light blue pivot style light 60ဆိုတာလေးကိုယူလိုက်လို့ရှိရင်ပုံမှန်အတိုင်းလေးပဲပြန်ရလိမ့်မယ်ဒါမှမဟုတ်ဘူးဆိုလို့ရှိရင်တော့ကိုလိုချင်တဲ့ design ကိုဒီထဲမှာကိုနှစ်သက်တဲ့ design ကိုအဆင်ပြေသလိုရွေးလို့ရပါတယ်ဒါကတော့ pivot table 2အောက်က design menu ရဲ့အကြောင်းလေးကိုဝင်ပြပေးခဲ့တာဖြစ်ပါတယ်ကိုလိုသလို design လေးတွေပြင်ဆင်ပြီးသုံးလို့ရတယ် subtotal ထည့်မှာလား grand total ဖြောက်ထားမှာလားဖော်ထားမှာလား report လေးယောက်မှာဘယ်လေးယောက်မျိုးလေးသုံးမှာလဲ blank row လေးတွေထည့်ထားမလားအစားရှိသည်ဖြင့်သုံးလို့ရပါတယ် banded rows လား banded column ထည့်မလားဒါမှမဟုတ် pivot table style မှာကိုကြိုက်တဲ့ color လေးတွေထည့်ပြီးတော့အသုံးပြုလို့ရပါတယ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီ lesson file လေးလိုချင်တော့ description ထဲက link မှာ download ယူလို့ရပါတယ် like and share လည်းလုပ်ပေးနိုင်ပါတယ် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ